ရှိကနေစားအပါတော်မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာမြန်မာတိုင်းနိုင်ငံလုံးသားမကကဘာတောင်းဝမ်းလုံးမှာပါကော်ဖီကိုဆွဲလန်းစွာတောက်တုံးကြတဲ့သူတွေကတန်းပေါင်းများစွာရှိပါတယ်ဒီကနေ့2014ခုနှစ်ဧပြီလ10ရက်နေ့မှာတော့ကျွန်တော်အခုရောက်ရှိနေတဲ့ရန်ကုန်မြို့ကံတော်ဤပတ်လမ်းမှာရှိတဲ့ချက်တွင်ဟိုတယ်မှာမြန်မာကော်ဖီဂရုနဲ့ဂျာမနီနိုင်ငံကထုတ်တဲ
ဒီပါဗီဒီယိုများခင်ဗျာဒီကနေ့ခန်းနာမှာတော့ကော်ဖီဆိုင်မှာတာဝန်ရှိသူများရှော့မင်းစင်တာများမှာကော်ဖီဆက်ရောင်းဝယ်သူများကော်ဖီကိုစိတ်ဝင်စားသွားလေ့လာသူများတက်ရောက်ခဲ့ကြပါတယ်ခန်းနာမှာတော့ဂျာမနီနိုင်ငံဘာလင်မြို့မှာကန်နာပရက်စ်ကစတင်မိတ်ဆက်ကပြောကြားခဲ့ပါတယ် I would like to welcome you to our opening presentation and I'd like to thank you for your attendance အဲ့ နောက်မှာတော့မြန်မာ coffee company နဲ့ပတ်သက်ပြီးတော့ Kelumia ကလည်းခုလိုပဲပြောကြားခဲ့ပါတယ် First question for you is why am I here ဆက်လက်ပြီးတော့ broker coffee ပြောစမ်းနဲ့ပတ်သက်ပြီးတော့ Germany နိုင်ငံဘာလင်မြို့မှာ Andra Marchek ကခုလိုပဲရှင်းပြခဲ့ပါတယ် ဒီပါပြင်ပါခင်ဗျာမြန်မာနိုင်ငံ coffee scene နဲ့ Germany နိုင်ငံမှာနည်းပညာတွေပေါင်းစပ်ပြီးတော့ အန်အောစရာ coffee တစ်ခွက်ဖြစ်လာမယ်ဆိုတာကိုဒီခန်းနာကနေခုလိုပဲပြောကြားခဲ့ပါတယ် ဒီပါပြင်ပါခင်ဗျာဒီကနေ့ခန်းနာ ချင်းမှပြည့်လို့ရခြင်းနဲ့ပတ်သက်ပြီးတော့ဒေါ်သင်ကီလွင်မှအခုလိုပဲဖြည့်ကြားခဲ့ပါတယ်ခင်ဗျာနမတဲ့အနေနဲ့ကတော့တင်ကြီးတို့ရွေတာကတင်ကြီးတို့ရဲ့မြန်မာကော်ဖီကဘလောက်ကောင်းတယ်ဘလို့အဆင့်တန်းမြင့်တဲ့ကော်ဖီဖြစ်တယ်ဆိုတာပြနိုင်ဖို့အကောင်းဆုံးအဆင့်တန်းပြီးတဲ့ professional coffee set တွေကိုအသုံးပြုခြင်းအဖြစ်အရေးသွေးရှိတဲ့တကယ့်မြန်မာကော်ဖီဟာသူ့မှာရှိတဲ့အရေးအသွေးတွေအဲ့ဒီကော်ဖီစီးမှာပါတဲ့ရသတွေအကုန်လုံးကိုဖော်ဆောင်ပေးနိုင်တဲ့ set တွေကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်တင်ကြီးတို့ဒီကိုမြန်မာကော်ဖီကုမ္ပဏီကို2022ခုနှစ်ကစတင်ခဲ့တာပါပြီးတော့2023တွင်းမှာအကြိမ်ကြိမ်လာရောက်ပြီးတော့ကော်ဖီစီးတွေကိုဝယ်ယူစမ်းသပ်ခဲ့ပါတယ် အဲ့လိုစမ်းသပ်ကြည့်တဲ့အခါမှာမြန်မာကော်ဖီစီးဟာတကယ်ကိုအဆင့်တန်းမီတဲ့ကော်ဖီဖြစ်တယ်ဆိုတာကိုရှာတွေ့ခဲ့ပါတယ်အဲ့ဒီအတွက်မြန်မာကော်ဖီရဲ့အနာဂတ်ဥရောပမှာခြေစနိုင်ဖို့ယုံကြည်တဲ့အတွက်ဒီနေ့ဒီကိုရောက်လာခဲ့တာပါအဓိကလိုအပ်ချက်ကတော့နည်းပညာအဆင့်မြင့်တဲ့နည်းပညာတွေနဲ့ပေါင်းစပ်ဖွဲ့စည်းထားတဲ့ကော်ဖီဇက်တွေကိုအသုံးပြုနိုင်မယ်ဆိုရင်တင်ကြီးတို့ရ
pinya ne paung sat phwe si thar de ai sat de ne da phyo bi mai sat pe nai me yang cha pe nai me so yin myama coffee ye asin go tu ro ti twa ma ba ai kha ma jama ro myama coffee go jonya pi da phit twa mi tin ma de pi ro jama ro myama bi ye coffee sai pyo thol lut de si go ale yauk khe ba de ai ma twa bi le la ji de kha ma tu ro ye ချစ်ခင်ဒီစားအပါတော့မိဘပြည်သူညီကိုမောင်နှမများခင်ဗျာအခုဆိုရင်ရန်ကုန်မြို့ချက်တွင်ဟော်တယ်မှာကျင်းပပြုလုပ်ခဲ့တဲ့မြန်မာနိုင်ငံကော်ဖီစီကိုနိုင်ငံတကာအဆင့်မြင့်စေရန်ဂျာမနီနိုင်ငံမှနှိပညာတွေပေါင်းဆက်ပြီးတော့နိုင်ငံတကာအဆင့်မြင့်ကော်ဖီတစ်ခွက်ဖြစ်လာရန်အတွက်ရော့ကတ်ဆိုတဲ့ဂျာမနီနိုင်ငံနှိပညာသုံးကော်ဖီပျော်စက်မိတ်ဆက်တဲ့ခံနာလေးပဲဖြစ်ပါတယ်ခင်ဗ